ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။တဘာဝရေးလက်ဆောင်အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်တဘာဝရေးလက်ဆောင်အစီအစဉ်မှာတော့ရှားဆောင်နဲ့တင်ကြမယ့်အကြောင်းကိုတက်ဆက်ပေးသွားမှာပါ။ရှားဆောင်လက်ပတ်အပင်းကဟိုးအရင်နှစ်ပေါင်းထောင်ကျော်ခရေကစေဘဝင်အပင်းလေးနဲ့အသုံးပြုခဲ့တာပဲဖြစ်ပါရစေ။စိုက်ပြိုးရတာကလည်းအလုံးမရှုပ်သလိုနေရာလေးတိတ်နေယူတဲ့ရှားဆောင်လက်ပတ်ပင်တွေကလူတော်တော်များများကအရေးပြအလှပအတွက်ပဲအသုံးပြုနေကြတာကိုတွေ့ရတာမို့လို့အခြားအသုံးပြုနိုင်တဲ့နေရာတွေကိုလည်းပြပြပေးကြပါရစေ။ရှားဆောင်လက်ပတ်ကအပူပိုင်းဒေသတွေမှာပေါက်ပွားပြီးတော့ထင်ရှားတဲ့ဈေးပတ်ဝယ်အပေးတစ်ပြိုးပဲဖြစ်ပါတယ်။ကျန်းမာရေးနဲ့အလှပဆိုင်ရာအကျိုးကျေးဇူးတွေကြောင့်ရှားဆောင်လက်ပတ်ကိုနှစ်ပေါင်းများစွာကလေးကအသုံးပြုလာကြတာပါ။အလတ်တွေပဲရှိနေပြီးတော့အရောင်ကအစိမ်းရောက်မှာအရက်တွေရဲ့ဘေးတစ်ဖက်စီမှာကဆူးလေးတွေအစီအစီပေါဝင်နေပါတယ်။အပြင်ကိုခွာလိုက်ရင်ကအတွင်းကျယ်လီသားကစိမ့်ဖန့်ဖန့်ကြည်ကြည်လေးပါအရသာကခါပါလေရှားဆောင်လက်ပတ်ရဲ့အဟာရတန်ဖိုးတွေကတော့ရှားဆောင်လက်ပတ်မှာကကယ်လိုရီပရိုတင်းအဆီဓာတ်အမြင့်ဓာတ်ကြကြားဓာတ်တို့ပါဝင်နေပါတယ်ကျန်းမာရေးအကျိုးကျေးဇူးတွေကလည်းဘာတွေလဲဆိုတော့ရှားဆောင်လက်ပတ်ကနေရရှိနိုင်တဲ့ကျန်းမာရေးအကျိုးကျေးဇူးတွေကရှားဆောင်လက်ပတ်မှာဓာတ်တို့စက်ကျင်ပစ္စည်းတွေနဲ့ပိုးမွှားတွေကိုသေစေနိုင်တဲ့ဓာတ်တွေပါဝင်ပါတယ်ရှားဆောင်လက်ပတ်ထဲမှာပါတဲ့ polyphenol လို့ခေါ်တဲ့ဓာတ်တို့စက်ကျင်ပစ္စည်းကကင်ဆာရောဂါအချို့နဲ့နှလုံးရောဂါကိုအတိုင်းအတာတစ်ခုထိတားဆီးပေးနိုင်ပြီးတော့ကိုရင်းရောင်ရမ်းမှုကိုအနည်းငယ်သက်သာအောင်လုပ်ပေးပါတယ်နောက်ပြီးတော့ခန္ဓာကိုယ်ကိုဒုက္ခပေးတဲ့ပိုးမွှားတချို့မပွားလာအောင်ကိုလည်းရှားဆောင်လက်ပတ်ကတားဆီးပေးနိုင်ပါတယ်သွေးတွင်းကြားတက်ကိုလည်းကြားစီပါတယ်။တရက်ကိုကရှားဆောင်လက်ဖက်အရေးဇပွဲတင်ဆိုနှစ်စွန်းစာမှာတောက်ပေးရင်ကအမျိုးသားနှစ်စည်းချိုဖြစ်နေသူတွေမှာသွေးရင်းအချို့တက်ကြသွားအောင်လုပ်ပေးနိုင်စွမ်းရှိတာကိုလေ့လာတွေ့ရှိထားပါတယ်။ဒါကြောင့်အနာဂတ်စည်းချိုရောဂါကုသဖို့စီရီထုတ်လုပ်ရမှာရှားဆောင်လက်ဖက်ကအရေးပါတဲ့နေရာကပါဝင်လာမယ်လို့ယူဆချထားပါတယ်။တခုရှိတာကတော့ယောဂမရှိတဲ့သူတွေစားသုံးမိမယ်ဆိုရင်တော့သွေးရည်အချို့တက်အရန်ကျဆင်းသွားပြီးတော့မလိုလားအတိတ်ပြဿနာတွေဖြစ်လာနိုင်တာကိုသတိပြုရမှာပါအရှိပြားတော်လေးတုံနိုင်ပါလေဒါကတော့လူတော်တော်များများသိပြီးသားအချက်ဖြစ်မှာပါအခုခေတ်ထုတ်လုပ်တဲ့အလှကုန်တွေထဲမှာလေရှားဆောင်လက်ပတ်ကိုကထည့်သွင်းပြီးတော့ထုတ်လုပ်လာကြတာကိုတွေ့ရပါတယ်ရှားဆောင်လက်ပတ်အပင်မှာကရေတက်အများကြီးတူလောင်ထားသလိုအဆိုတက်ကိုထိမ့်ပေးနိုင်တဲ့ drop down တွေလည်းပါဝင်ပါတယ်ဒါကြောင့်ရှားဆောင်လက်ပတ်အပင်ကတဘာဝအဆိုတက်ထိမ့်ပစ္စည်းလို့ဆိုရင်လွန်မဲလို့မထင်ပါဘူးနောက်ပြီးတော့ရှားဆောင်လက်ပတ်ကိုကအရှိပြားပေါ်ကိုမှတ်မှတ်လင်းပေးရင်က collagen ပို့ပြီးတော့ထွက်ရှိလာအောင်အားပေးတာကြောင့်အရှိပြားပေါ်ကအရေးကြောင့်တွေကိုညှော့နေသွားစေတယ်လို့ဆိုပါတယ်ဒါပေမဲ့ဒီချက်ကိုအတည်ပြုဖို့ကတော့ကြဲကြဲပြန့်ပြန့်သုတေသနပြုမှုတွေလုပ်ဖို့လိုအပ်ပါသေးတယ်။မိလောင်တရားတွေကိုလည်းတတ်သားစေပါရယ်။ဒါကလည်းရွေးရဆေးကုသနည်းတစ်မျိုးပါ။ရှားဆောင်လက်ပတ်ကမစားသုံးဘဲနဲ့အရေပြားပေါ်ပုတ်လန့်နေခြင်းကအသားရည်ကိုလှပစေတဲ့အပြင်နေလောင်တန်မိလောင်တရားနဲ့အရေပြားအနေအထားအချို့ကိုပါတတ်သားစေတာကြောင့်ဟိုးအရင်ကလေးကအာရှတိုက်နိုင်ငံတချို့နဲ့အီဂျစ်နိုင်ငံမှာကဆေးဘဝင်အပင်တစ်မျိုးအနေနဲ့အသုံးပြုခဲ့တာကသက်တည်ရေးလည်းရှိပါရယ်။သွားပြဿနာတွေကိုလည်းတတ်သားစေပါရယ်။အဖြစ်များတဲ့ကျန်းမာရေးပြဿနာတွေဖြစ်တဲ့သွားပိုးစားခြင်းနဲ့တဖုံးပြဿနာတချို့ကိုကရှားဆောင်လက်ပတ်ကနေရှင်းချပေးနိုင်ပါရယ်။သွားပေါ်လာမှာဖြစ်လာတတ်တဲ့ bacterial biofilm ကတွေကသွားနဲ့သဖုံးပြဿနာတွေကိုဖြစ်လာတတ်ပါတယ်။ဆန်းဆောင်လက်ဖက်အရင်နဲ့မှန်မှန်ပတ်လို့ကျင်းပေးမယ်ဆိုရင်က bacterial biofilm တွေဖြစ်ပေါ်စေတဲ့ပိုးတွေကိုသိစေတာကြောင့်သွားကျန်းမာရေးအတွက်ကိုအထူးကျေးရှိစေမှာပါ။ဒါတွေကတော့ဆန်းဆောင်လက်ဖက်ရဲ့ကျန်းမာရေးအကျိုးကျေးဇူးအချို့ဖြစ်ပါတယ်။သူတည်သနာတွေနဲ့စမ်းသပ်မှုတွေပြုလုပ်ဖို့လိုအပ်နေသေးပေမယ့်ဆန်းဆောင်လက်ဖက်မှာကအခြားကျန်းမာရေးအကျိုးကျေးဇူးတွေလည်းရှိသေးတာကိုလည်းတွေ့ရှိရပါတယ်။အရေးပြားတဲ့အလှပဆိုင်ရာအတွက်ရှားဆောင်လက်ပတ်ကိုကြဲကြဲပြပြတုံးဆွဲနေကြပြီးတော့နောက်မကြခင်အချိန်မှလည်းအခြားရောဂါတွေအတွက်ရှားဆောင်လက်ပတ်ကနေထုတ်တဲ့ဆေးဝါးတွေထွက်ပေါ်လာမယ်လို့ယူဆရပါတယ်။ရှားဆောင်လက်ပတ်မှာကဘေးထွက်ဆိုးကျိုးအချို့လည်းရှိပါတယ်။ဒါကတော့ပုံမှန်အဖြစ်အသုံးပြုမယ်ဆိုရင်ဘေးကင်းနေရေတိုးမှဆိုရင်တော့ရှားဆောင်လက်ပတ်ကပြဿနာမရှိပါဘူး။ဒါပေမဲ့ရှားဆောင်လက်ပတ်ကိုအခြားကျန်းမာရေးပြဿနာတွေအတွက်ဆေးတောက်နေရတာမျိုးရှိရင်တော့တွဲတောက်တာမျိုးတော့မလုပ်သင့်ပါဘူး။သတိပြုဖို့အချက်လည်းရှိပါတယ်။နှုတ်ဆက်ကလေးတွေကလေးငယ်လေးတွေကိုမကြွေးကြပါဘူး။စီယိုယောဂရှိတာကြောင့်ဆေးတောက်နေရသူတွေကလည်းဆေးတောက်ချိန်နဲ့နီးနီးအသုံးမပြုတတ်ပါဘူး။တဘာဝဆေးဘဝင်ဆိုပေမဲ့ဓာတုဗေဒနှင့်အရာတန့်စင်ထားခြင်းမရှိရင်ကခန္ဓာကိုယ်အတွက်အဆိပ်တောက်ဖြစ်နိုင်တာကိုလည်းသတိထားဖို့လိုအပ်ပါတယ်။အခုမူပြပြထားတဲ့အချက်တွေကိုတော့ Hello ဆရာဝန်ကနေပြီးတော့ကိုကဖော်ပြထားတာပဲဖြစ်ပါတယ်ရှင်။နာလာမဲ့ပတ်တွေမှာဘယ်တဘာဝအသီးနဲ့အကျိုးကျေးဇူးအကြောင်းတွေကိုတက်ဆက်ပေးသွားမှာလေးဆိုတာကိုစောင့်မျှော်ကြည့်ရှုဖို့အတွက်လည်းမမေ့နဲ့နော်။